အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာတဲတော်အောင်စင်မင်းရဲ့2023ခုနှစ်ဆယ်လပိုင်းမှာကန်ထုကန်ကောင်းမြေနေနယ်များဆိုတဲ့ဟောဆန်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းလေးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe လုပ်ရလို့ဆိုရင် Subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာနောက်တင်များဟောဆန်းများအမြဲတမ်းဆင်နေတဲ့အတွက်လည်းလက်ရန်ရှယ်ယာလေးလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရမောင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါရခင်ဗျာ။ခဲကူဆက်လက်ပြီးတော့ဆရာတဲတော်အောင်စင်မင်းရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။တနင်္ဂနွေသားသမီးတွေကဒီဆယ်လာပိုင်းထဲမှာအကောင်းဆုံးဆိုတဲ့ဘဝရဲ့အနေအထားတစ်ခုကိုရဖို့အတွက်ရင်ဆိုင်ရမယ်အခက်အခဲအခြေအနေလေးတွေရှိတတ်တယ်ဗျ။အဲ့တော့ဒီဆယ်လာပိုင်းထဲမှာအရင်ဆိုင်ရမယ့်အခက်အခဲအခြေအနေလေးတွေကိုလည်းရင်ဆိုင်ရတဲ့တတ်တိမွေးပါလို့ကျွန်တော်အကြံပေးခြင်းတယ်။ဒီဆယ်လာပိုင်းထဲမှာတနင်္ဂနွေသားသမီးတွေကတချို့တဲ့ကိစ္စတွေမှာကကိုကိုယ်တိုင်ရှေ့ထွက်ပြီးရင်ဆိုင်မှပြေလည်စေတတ်တဲ့သဘာဝရှိတယ်။ဒါကြောင့်ကိုရင်ဆိုင်ရမယ့်ကိစ္စအတိုင်းကိုအချိန်ပေးဖို့လိုအပ်တယ်၊စိတ်ရှည်ဖို့လိုအပ်တယ်၊ပုံသွင်းတတ်ဖို့လိုအပ်တယ်ဗျ။အဲနောက်တစ်ချက်ကဒီလိုကိစ္စတွေကိုကန်တွဲနေရမှာလေ။ပျော့ညှင်းညှင်းတတ်တာကန်တွဲဖို့လည်းကျွန်တော်ဆယ်လာပိုင်းမှာတနင်္ဂနွေသားသမီးတွေကိုအကြံပေးခြင်းတယ်။ရွှေငွေကြွကြအောင်မြင်မှုဒါတွေကလူတိုင်းဒီပါလူအများလိုချင်တဲ့အရာတွေပေါ့အဲ့ဒါရင်းနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဒီဆယ်လာပိုင်းထဲမှာရနိုင်လားလို့မင်းရလိမ့်မယ်ဗျဒါပေမဲ့အဲ့ဒီအောင်မြင်မှုတွေကြွကြမှုတွေငွေကြေးတွေပေါ်မှာအကြီးအကျယ်လောဘထားရင်တော့အဲ့လောဘကတနင်္ဂနွေသားသမီးတွေကိုဘေးပြန်ဖြစ်စေတတ်တဲ့သဘာဝရှိတယ်ဗျအဲ့တော့တနင်္ဂနွေသားသမီးတွေကဒီဆယ်လာပိုင်းထဲမှာအတင့်တော်မျှတတဲ့လောဘလေးနဲ့ပဲကျွန်တော်ပြောမှဆိုလို့ဆိုချင်တယ်ဝေကျေကျိုးစည်းပွားတွေလိုလားခြင်းနဲ့စည်းပွားအကျိုးစည်းပွားတွေလိုလားခြင်းတဲ့သူတွေကဒီဆယ်လာပိုင်းထဲမှာအတွေးလွန်နေမဲ့အစားအနည်းဆက်ဆိုကိုလုံနိုင်သမျှအရာတိုင်းကိုစူးစမ်းပြီးတနင်္ဂနွေသားသမီးတွေကိုကျွန်တော်အလုပ်လုပ်စေချင်တယ်။ဆယ်လာပိုင်းထဲမှာတနင်္ဂနွေသားသမီးတွေကမိသားစုအတွင်းရေးမပြေလည်မှုလေးတွေဖြစ်တတ်တယ်။အခြေရေးကိစ္စအိမ်တော်ရေးကိစ္စတွေမှာကရောက်ကစားလေးတွေဖြစ်ပြီးတော့ထိလွှဲရှလွှဲအနေထားလေးတွေရှိတတ်တယ်။တယောက်ကအပူဆိုရင်တယောက်ကအေးအေးတယောက်ကအဖြူဆိုရင်တယောက်ကအမဲအဲ့လိုမျိုးစန့်ကျင်ဘက်ကြီးကြီးမားမားမဖြစ်အောင်ပဲတနင်္ဂနွေသားသမီးတွေဂယူးဆိုင်တဲ့တယ်။ကျမကြီးနဲ့ပတ်သက်ပြီးတနင်္ဂနွေသားသမီးတွေမျက်စိအာယုံကြောဝေဒနာလေးတွေကိုကျွန်တော်ဂယူးဆိုင်စေချင်တယ်။ဒီဆယ်လာပိုင်းထဲမှာအကံညံ့နေတတ်တာစေဖို့အတွက်ရေရရလှုပ်ချင်တဲ့ဆုံးရင်စွန်ဦးဟင်းဦးကိုနေရဖျားကြောက်ဆောင်မှာစွန်တော်ကတ်လှုပ်ပေးခြင်းနဲ့ဒီဆယ်လာပိုင်းထဲမှာကိုယ့်ရဲ့ကံမကောင်းခြင်းတွေကိုကင်းဝေးစေအောင်ရေရရအပြည့်ပြုလုပ်လို့ရပါတယ်ဗျာ။တနင်္လာသားသမီးတွေကဒီဆယ်လာပိုင်းအတွက်မှာမိမိရဲ့ရည်ရွယ်ရာယုံကြည်ရာတွေကမိမိရဲ့လက်တကန်းလိုရောက်ရှိနေတာကြောင့်စိတ်ရှိပါတိခန့်ပါကိုချင်းစာတရားနဲ့ရှင်သန်နေထိုင်အသက်မွေးတင်ပါတယ်။မိမိကိုယ်ကိုယုံကြည်စိတ်အပြည့်ဝရှိခြင်းကလည်းဖြစ်ထွန်းခြင်းအားတွေကိုအပြည့်ဝကောင်းမွန်စေတာတိုးတက်စေနိုင်တာဖြစ်စေတဲ့တော့ချက်တစ်ချက်ဖြစ်ပါတယ်ဗျာ။အနုစိတ်လောက်ရတဲ့လုပ်ငန်းဆောင်တာတွေကဒီလာထဲမှာတနင်္လာသားသမီးတွေကိုအကျိုးပေးတာကြောင့်အနုစိတ်လောက်ရမဲ့လုပ်ငန်းတွေပေါ်မှာလည်းစိတ်ရှိဖို့လုံးဝမမေ့ပါနဲ့ဆယ်လာပိုင်းမှာဒေါသကြီးမယ်လောင်နေမယ်ဆိုရင်အဲ့ဒေါသစိတ်နဲ့လောင်နေတဲ့စိတ်ကကိုယ့်ရဲ့စီးပွားကိစ္စငွေကြေးကိစ္စအခြေရေးကိစ္စကျန်းမာရေးကိစ္စတွေမှာဘေးထွက်ဆိုးကျိုးပေးကိုပေးပါလိမ့်မယ်အဲဒါကြောင့်ဒီလာထဲမှာတနင်္လာသားသမီးတွေဒေါသကိုတတ်နိုင်တဲ့လောက်လျှော့ပါတတိကောင်းကောင်းနဲ့ဆင်ခြင်ပါဆယ်လာပိုင်းမှာအခြေရေးကိစ္စအိမ်တော်ရေးကိစ္စတွေကကိုယ့်ရဲ့အမှားနဲ့စပြီးတော့ဖြစ်ပေါ်စေတတ်တဲ့ပြဿနာတွေဖြစ်ပါတယ်ဒီတော့အိမ်တော်ကြီးကိစ္စအခြေကြီးကိစ္စတွေနဲ့ပတ်သက်တဲ့တနင်္လာသားသမီးတွေကကိုဘာလို့နေလဲဆိုတော့သုံးသက်တဲ့လာတလားဖြစ်ပါတယ်ဆယ်လာပိုင်းထဲမှာတချို့ကိစ္စတွေကကိုထင်တာတဲ့ပိုလဲကောင်းနေသလိုဆိုးတဲ့ဘက်မှာလည်းကိုထင်တာတဲ့ပိုနေတယ်ဒါပေမဲ့ဒါမျှတဲ့သဘောတော့ရှိတယ်အဲ့ဒါကြောင့်ကိုက1 day 1 day အံ့ဩမှုတော့ဖြစ်ရတဲ့သဘောပါလေဆယ်လာပိုင်းထဲမှာတနင်္လာသားသမီးရှိတယ်ကိုယ့်ရဲ့မိသားစုထဲမှာကျန်းမာရေးနေမကောင်းမှုတွေကြောင့်စိတ်ပူပန်ခြင်းတွေရရှိတတ်တယ်။ဒါပေမဲ့အရင်ကြီးမားတဲ့ကံစိုးမှုတွေတော့မဖြစ်နိုင်ဘူး။အဲဒါကြောင့်စိတ်တော့မပူနဲ့ဒါပေမဲ့ဂရုစိုက်ပါ။တနင်္လာသားသမီးတွေကကိုကိုတိုင်ကျန်းမာရေးညံ့နေတယ်ဆိုရင်ဒီဆယ်လာပိုင်းထဲမှာတတ်တာချင်းရဖို့အတွက်နေထိုင်စားသောက်မှု၊စေဝါကူတာမှုတွေကိုတည်တည်ချာချာပြုလုပ်ပါ။တတ်တာချင်းနဲ့ကောင်းမွန်ခြင်းကံမျိုးဆယ်လာပိုင်းထဲမှာတနင်္လာသားသမီးတွေကိုတွေးရပါတယ်။အဲကိုကဆယ်လာပိုင်းထဲမှာဗျာကံညံ့နေတတ်တာစေဖို့ကံကောင်းခြင်းတွေရရှိဖို့ရေရရလှုပ်ချင်တယ်ဆိုရင်ကောင်းမြင်းနဲ့ပြုလုပ်ထားတဲ့အမုတ်တစ်ခုခုကိုနေရဖျားချောင်းဆောင်မှာစွန့်တော်ကတ်လှုပ်ပေးခြင်းနဲ့ရေရရပြုလုပ်နိုင်ပါတယ်ဗျ။အင်္ဂါသားသမီးတွေကဒီဆယ်လာပိုင်းအတွင်းမှာစိတ်ရှိရှိထားနိုင်ခြင်းတွေကအကောင်းဆုံးတွေရရှိမယ့်ပုံစံလေးတစ်ခုပဲဖြစ်ပါတယ်ဗျ။အဲ့တော့ဒီဆယ်လာပိုင်းမှာဗျာအင်္ဂါသားသမီးတွေကအကောင်းဆုံးတွေရချင်တယ်ဆိုငါစိတ်ရှိဖို့လိုရတယ်လို့သတ်မှတ်ထားပါ။ရင်းနှီးထားတဲ့အရာတွေနဲ့ပတ်သက်ပြီးတော့လေဒီလာထဲမှာအချိန်ရဲ့အတိုင်းအတာပမာဏအရာရှည်တာတွေရှိနိုင်တယ်တိုတာတွေရှိနိုင်တယ်အချိန်နဲ့အချိန်ခါကိုစောင့်ကြည့်ပြီးမှစိတ်ရှိရှိဆုံးဖြတ်ဖို့လိုအပ်တဲ့ကိစ္စမျိုးတွေလည်းရှိနိုင်တယ်လားတလားဖြစ်တယ်။ရေကြီးမှရေကောင်းရမယ်။ရေငြိမ်မှငားမိမယ်ဆိုတဲ့သဘာဝမျိုးအင်္ဂါသားသမီးတွေမှာဒီဆယ်လာပိုင်းမှာတွေ့ရတယ်ဗျ။စီးပွားငွေကြေးဆိုင်ရာကိစ္စတွေမှာကိုယ်တိုင်ကိုကြအပင်ကန်းခံပြီးလုံနိုင်လေလေလေလွင့်ပြည့်စုံမှုအ ਨੇ ဆုံးဖြစ်ပြီးတော့အကျိုးအမြတ်အများဆုံးဖြစ်လေလေလားတလားဖြစ်တယ်။ဒီဆယ်လာပိုင်းထဲမှာအခြေရေးကိစ္စအိမ်တော်ရေးရာကိစ္စတွေအခက်ခဲတွေညွန်နေပြီးတော့တိုးတက်တဲ့သဘောဆောင်လာပြီးပြေလည်စေမဲ့ပျော်ရွှင်စေမဲ့အရွယ်ကောင်းတစ်ခုကိုအင်္ဂါသားသမီးတွေမှာတွေ့ရတယ်။အထူးသဖြင့်အိမ်တော်ရှင်တွေဆိုရင်ဗျာမိသားစုအတွင်းထဲမှာနားလည်မှုကောင်းတွေကိုတိစောက်ပြီးတော့
အဲ့နားလဲမှုကောင်းကအရေးတကြီးအခန်းကဏ္ဍတစ်ခုအနေနဲ့ဒီလာထဲမှာမိသားစုအတွင်းရေးပြဿနာတွေကိုနည်းစေလိမ့်မယ်အဲ့လိုမျိုးအတွင်းရေးပြဿနာတွေနည်းတယ်လေတခြားသောစီးပွားငွေကြေးကဏ္ဍတွေကပိုအဆင်ပြေပြေလေးဖြစ်နိုင်တဲ့လာတလာလို့အင်္ဂါသားသမီးတွေကျွန်တော်တို့ယူဆစေခြင်းနဲ့ဒီလာထဲမှာဗျကောင်းတဲ့အရာတွေကမျောလင်မထားတဲ့အချိန်မှာကိုယ့်စီကိုအင်္ဂါသားမိတွေစီကိုရောက်ရှိနိုင်တဲ့သဘာဝရှိတာကြောင့်အချိန်ကိုအလေးထားစေခြင်းလေအဲ့လိုမျိုးအချိန်ကိုအလေးမထားဘူးဆိုရင်ကိုယ့်စီကိုကောင်းစေတဲ့အရာတွေကလွဲချော်သွားတတ်တဲ့သဘာဝအင်္ဂါသားသမီးတွေမှာရှိတယ်ဗျဒီလာတဲ့မှာအင်္ဂါသားသမီးတွေမှာကျန်းမာရေးအညံ့ရှိနေတဲ့သူတွေကမြန်ဆန်တတ်တာချင်းဆိုတဲ့ကံကောင်းခြင်းကိုအင်္ဂါသားသမီးတွေကိုဆယ်လာပိုင်းလက်ဆောင်ပေးထားတယ်လို့လည်းကျွန်တော်ဆိုလိုချင်တယ်အင်္ဂါသားသမီးတွေကျန်းမာရေးနဲ့ပတ်သက်ပြီးအစာရေးနဲ့ပတ်သက်တဲ့ဝေဒနာနားနဲ့ပတ်သက်တဲ့ဝေဒနာတွေကိုကျွန်တော်ယူဆစေခြင်းလေအဲ့တော့ဒီစလာပိုင်းတက်ပါဗျာကံညက်နေကင်းဝေးစေဖို့ကံကောင်းစေဖို့အတွက်ရရရလုပ်ချင်တယ်ဆိုတော့ကျွန်တော်ဖန်ပလင်းဒပလင်းတဲ့ကိုနှင်းစီပန်းအနီတပွင့်ထည့်ပြီးတော့နေရဖျားကြောက်ဆောင်မှာကတ်လူပေးခြင်းနဲ့အင်္ဂါသားမိတွေရရရပြုလုပ်နိုင်ပါတယ်ဗျာဘောလူသားသမီးတွေကဒီစလာပိုင်းအတွင်းမှာမိုးရွာတော့မှရေခမ်းတဲ့နဲ့လာတလာဖြစ်တယ်ဘာလို့ပဲလှုပ်လှုပ်ဗျာဘောလူသားသမီးယာဟူသားသမီးတွေစိတ်ကောလူပါအားထည့်ပြီးကျွန်တော်လှုပ်လှုပ်စေခြင်းနဲ့စူးစမ်းမှုရဲ့အသီးအပွင့်ကဒီစလာပိုင်းနဲ့မှာဘောလူသားသမီးယာဟူသားသမီးတွေတေချာပေါက်ခန်းစားခွင့်ရမယ်လာတလာဖြစ်တယ်လူတို့ချင်းပြောရမယ်ဆိုရင်ဒီလာထဲမှာအချိန်နဲ့ချိန်သားကအလုံးလုံးတက်ဖို့အရေးပါတယ်။သူ့အချိန်လိုက်လုံးဝမဲ့အရာတွေကိုမှန်အောင်ကျွန်တော်လုပ်စေချင်တယ်ဗျ။တဘာအရာကံကောင်းခြင်းဆိုတာကျွန်တော်တို့လူသားတိုင်းကလိုချင်တာမှန်ပေမဲ့ပုံထူသားသမီးရဟုတ်သားသမီးတွေကဖန်တီးပြီးမှရမယ်ကံကောင်းခြင်းမျိုးရရှိမယ်လားတလားဖြစ်တယ်။ဖန်တီးပြီးမှရတဲ့ကံကောင်းခြင်းဆိုတာလေလုံးဆောင်ခြင်းရဲ့အစွမ်းတွေကြောင့်ရလာတဲ့အကျိုးမြတ်ကိုကျွန်တော်ဆိုလိုချင်တာဗျ။ဒီရက်ကာလတွေမှာချိန်သားကမလုပ်တတ်တာမိုးရွာတော့ရေမခံတာမျိုးတွေကိုဂရုစိုက်ပြီးတော့ရှောင်ကျဉ်သင့်ပါတယ်။ကိုယ့်ရဲ့အသီးစိတ်ကလှုပ်ဖို့လိုအပ်တာတွေကိုကသိတယ်ဒါပေမဲ့မသိစိတ်ကလှုပ်ဖို့ဝင်လေးနေတာမျိုးဗိုလ်ထုသားသမီးယာဟုသားသမီးတွေဒီလာထဲမှာဖြစ်တတ်တယ်ဗျအချင်းနဲ့ပတ်သက်ပြီးဗိုလ်ထုသားသမီးယာဟုသားသမီးတွေဒီဆယ်လာပိုင်းထဲမှာစိတ်ခံစားချက်အပြောင်းအလဲတွေများတတ်တယ်ဒီဆယ်လာပိုင်းမှာအခြေရေးအိမ်တော်ရေးကိစ္စတွေမှာအကန့်အသတ်တွေထားပြီးကျွန်တော်အလုပ်လုပ်စေချင်တယ်အဲ့ဒီကန့်သတ်ချက်တွေကြောင့်ပဲကောင်းမွန်တဲ့အခြေရေးအိမ်တော်ရေးကိစ္စတွေကဖြစ်ပေါ်လာမယ်လားတလားဖြစ်တယ်ဒီဆယ်လာပိုင်းထဲမှာကိုယ့်ရဲ့မိတ်ဆွေပေါင်းစပ်တွေအခက်အခဲတွေကိုဗိုလ်ထုသားသမီးယာဟုသားသမီးတွေအကူအညီပေးနိုင်လိမ့်မယ်ကျန်းမာရေးအညာကင်းလုံးတာမဟုတ်တဲ့လာတလာဆိုတော့ကျမကြီးကိုကျွန်တော်ဂရုစိုက်စေချင်တယ်။လက်ရှိခံစားရတဲ့ကျမကြီးဝေဒနာတွေရှိတယ်ဆိုရင်ဒီလာထဲမှာမှန်ကန်တဲ့ဆေးဝါးတက်စာမှီဝဲမှုကုသမှုတွေလိုအပ်တဲ့လာတလာဖြစ်တယ်။ဒီဆယ်လာပိုင်းထဲမှာဗိုလ်လူသားသမီးယာဟုသားသမီးတွေကံကောင်းစေဖို့ကံအညံ့တွေကင်းဝေးစေဖို့အတွက်ဆိုရင်နှမ်းနဲ့လှုပ်ထားတဲ့မုတ်အမျိုးအစားတစ်ခုခုကိုနေအင်းကဖျားချောင်းဆောင်မှာကတ်လူပေးခြင်းဖြင့်ကံညံ့တွေတက်တော့ရေရေပြုတ်လို့လို့ရပါတယ်ခင်ဗျာ။ဂျာသာပရိသားသမီးတွေကဒီဆယ်လာပိုင်းဆိုတဲ့ကာလမှာအချိန်တစ်ခုထိကြာမြင့်ပြီးတော့ဖြည့်ရှင်းရခက်ခဲနေတဲ့ပြဿနာတွေကဒီလာထဲမှာပြီးမြောက်တဲ့အောင်မြင်နဲ့ပြည့်လည်မှုဖြည့်ရှင်းမှုကံအားတွေကောင်းပါတယ်ဗျ။ဒါပေမဲ့ဂျာသာပရိသားသမီးတွေဒီဆယ်လာပိုင်းမှာကိုယ့်ရဲ့စိတ်ထင်ရတွေကိုရှည်တန်းတင်ပြီးတော့လုပ်နေသေးရတော့ကိုယ်ရသန့်ရထိုက်သလောက်မရဘဲနဲ့လိုတာထက်ပိုကုန်နေတဲ့သဘာဝရှိတယ်ဗျ။အပြီးခဲ့တဲ့ကာလတွေမှာဗျာအပြတ်သဘောဖြစ်စေခဲ့တဲ့အရာတွေကဒီဆယ်လာပိုင်းအတွင်းမှာအပြုသဘောပြန်ဆောင်ပြီးတော့ဆုပ်ယုပ်မှုတွေနဲ့တစ်ထက်နေတဲ့ကောင်းမွန်တဲ့ကံပိုင်းဆိုင်ရာကိုတွေ့ရတယ်။အခြေရေးအိမ်တော်ရေးကိစ္စတွေမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်ပေါင်းအိမ်ထောင်ဘက်ကအကြိုက်အလိုက်ကိုနားလည်အောင်ကျွန်တော်တို့ဂျာသာပရိသတ်သမီးတွေစူးစမ်းစေခြင်းနဲ့ဒီလာထဲမှာကျေးဇူးတရားနဲ့ပတ်သက်ပြီးကောင်းခြင်းဆိုးခြင်းတွေကိုအပြည့်တိတိတတ်တာထင်ထင်ရှားရှားတွေ့ရတတ်တဲ့လာတလာလေးဖြစ်တယ်ဗျာ။ဂျာသာပရိသတ်သမီးတွေဒီဆယ်လာပိုင်းမှာကျွန်တော်ကဂျမ်းမာယူဂရုစိုက်စေခြင်းနဲ့ဒီလာထဲမှာကျမ်းမာရေးကိုဂယုမဆိုင်တဲ့အခါမှာကျမ်းမာရေးအညံ့တွေဖြစ်စေတတ်တဲ့လာတလာဖြစ်နေလို့ပါ။သွားနဲ့ပတ်သက်တာအစင်းမြက်နဲ့ပတ်သက်တာဝမ်းပိုင်းနဲ့ပတ်သက်တဲ့ဝေဒနာတွေကျွန်တော်ဂယုဆိုင်စေလို့ရတယ်ဗျ။ဒီဆယ်လာပိုင်းထဲမှာကံအညံ့တွေကင်းဝေးစေဖို့ကံကောင်းခြင်းတွေဖြစ်စေဖို့အတွက်ရေရာအနေနဲ့ပြုလုပ်ချင်တယ်ဆိုရင်အဟိတ်တရိစံလေးတွေကိုအစာကျွေးခြင်းနဲ့ကိုယ့်ရဲ့ကံအညံ့တွေကိုတတ်တာစေဖို့ရေရာအဖြစ်ပြုလုပ်လို့ရပါတယ်ခင်ဗျာ။တာသားသမီးတွေကဒီလာထဲမှာအရေးကြီးတဲ့ကိစ္စအတိုင်းကိုမပီမပြင်းမသိမကြာမလုံးမိအောင်ကြိုးစိုက်ပါကျွန်တော်ပြောချင်တာကဗျာတေးသေးချာချာပြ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 အလုံးလုံးပါလို့ကျွန်တော်ပြောချင်တာဒီလာထဲမှာတောက်ကြသားသမီးတွေစောင့်ကြည့်ခြင်းနဲ့ပတ်သက်တဲ့ကိစ္စဆုံးဖြတ်ရန်ခက်ခဲနေတဲ့အရာတွေကိုကြက်ကြက်လက်ကြက်တိအောင်စူးစမ်းပြီးမှဆုံးဖြတ်ခြင်းကိစ္စတွေကိုအာရုံစိုက်ပါဒီလာရဲ့တိုးတက်ခြင်းအားလုံးကအဲစောင့်ကြည့်ခြင်းတို့ကြက်ကြက်လက်ကြက်ဆုံးဖြတ်ခြင်းတွေကြောင့်သာရရှိနိုင်တဲ့အခြေခံအကြောင်းတရားတွေပဲဖြစ်ပါတယ်တောက်ကြသားသမီးတွေကဒီလာထဲမှာဗျာလုပ်ငန်းပိုင်းဆိုင်ရာကိစ္စတွေမှာယာယီရက်တန်တာမျိုးတို့ယာယီစောင့်ဆိုင်းရတာမျိုးတို့ကြုံရတတ်တဲ့သဘာဝရှိတယ်ဒီလမှာတောက်ကြသားသမီးတွေအာမခံပေးတာတို့တာဝန်ခံပေးတာတို့ကိုကိုယ့်ရဲ့စင်ကျင်မှုတရားနဲ့နှိုင်းရှင်ပြီးမှကျွန်တော်လှုပ်ဆောင်စေခြင်းနဲ့အာမခံစေခြင်းနဲ့ဒီလာထဲမှာမျှော်လင့်သလောက်ကောင်းတာမျိုးမျှော်လင့်သလောက်ငွေအဝင်မရတာမျိုးတွေကြုံရတဲ့ရက်ကာလတွေရှိရင်လည်းစိတ်မညစ်ပါနဲ့အာမငယ်ပါနဲ့ဒီလားဗျကိုရသင့်သလောက်ကိုရသလောက်နဲ့ရောင်ရဲပြီးတော့ပို့ပို့ကောင်းတဲ့တိုးတက်မှုတွေကိုရရှိမဲ့လားတလားဖြစ်တယ်ဗျတောက်ကြသားသမီးတွေကအိမ်တော်ရေးကိစ္စအခြေကိစ္စတွေမှာကတော့ကစားတွေမဖြစ်ချင်ဘူးဆိုရင်တယောက်နဲ့တယောက်အပြစ်စကားတွေမပြောဘဲနဲ့ကောင်းမွန်တဲ့ချိုးသားတဲ့စကားတော်တွေပဲကျွန်တော်သုံးစေခြင်းနဲ့အဲဒီလာထဲမှာကျမကြီးနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေထိခိုက်နာကျင်မှုတွေဝမ်းပိုင်းနဲ့ပတ်သက်တဲ့ဝေဒနာတွေအပူကန်ခြင်းတွေနဲ့ပတ်သက်တဲ့ဝေဒနာတွေခံစားရလွယ်တတ်တဲ့လာတလာဖြစ်တယ်
တော့ကြသားသမီးတွေဒီဆယ်လာပိုင်းထဲမှာကံညက်နေကင်းဝေးစေဖို့ကံကောင်းစေဖို့အတွက်ကိုရည်ရွယ်ပြုလုပ်ချင်တယ်ဆိုရင်ခြိုတဲ့အရာသာပါရှိတဲ့မုံမျိုးစားဒါမှမဟုတ်တဲ့ကြားပါတဲ့မုံမျိုးစားကိုမိမိနေရဖျားချောင်းဆောင်မှာကတ်တူပေးခြင်းနဲ့ရည်ရွယ်ပြုလုပ်လို့ရပါတယ်ခင်ဗျစနေသားသမီးတွေကဒီဆယ်လာပိုင်းဆိုတဲ့ကာလအတွင်းမှာရောက်ရခက်တာတွေမတည်ငြိမ်တာတွေဒီလိုမျိုးအရှုပ်ထွေးအခြေအနေလေးတွေကြုံလာပြီဆိုရင်ကိုယ့်ရဲ့စိတ်ကိုတည်တည်ငြိမ်ငြိမ်ထားပြီးရင်ဆိုင်ဖို့လိုအပ်ပါတယ်တည်တည်ငြိမ်ငြိမ်သာထားပြီးရင်ဆိုင်မှာအဆင်ပြေကိုပြပါလိမ့်မယ်နောက်တစ်ချက်ကကိုယ်ကြုံရတဲ့အခြေအနေနဲ့ပတ်သက်ပြီးမိစဉ်ကြိကတတ်ဖို့လည်းအရေးကြီးပါတယ်အခြေအနေကိုမူတည်ပြီးလိုက်ပြီးရောက်ရခက်မနေပါနဲ့အခွင့်အရေးနဲ့အခွင့်အလမ်းတွေကကိုယ့်စီကိုဒီလာထဲမှာရောက်လာတဲ့အချိန်ရှိကိုရှိလိမ့်မယ်ရှိလဲရှိလာမှာသိကြတယ်အဲ့လိုမျိုးအခွင့်အရေးရလာတဲ့အချိန်တိုင်းမှာကိုယ့်ဘက်ကလည်းအစင်သစ်ဖြစ်နေဖို့ပြင်ဆင်ထားတဲ့နယ်ဗျဒီလာထဲမှာအကျွေးပြန်ရတာမျိုးငွေနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်သောကတွေပြေလျှော့လာမျိုးမိသားစုအတွင်းရေးပြဿနာမပြေလည်တာတွေကနီလန်းကောင်းနေနဲ့ပြန်လည်ပြေစေပြေလည်စေတာမျိုးတွေကအကျိုးခံစားခွင့်ရမယ်လားတလားလို့လည်းယူဆလို့ရတယ်အိမ်တော်ရှင်တွေအိမ်တော်နဲ့ပတ်သက်တဲ့ပျော်ရွှင်ခြင်းပြေလည်မှုတွေရဲ့တော့ချက်တွေကိုဒီလာမှာရှာဖွေတွေ့ရှိနိုင်လိမ့်မယ်တခုပဲကိစ္စရမယ်စိတ်လိုက်မှန်ပါဒေါသနဲ့ပြောဆိုတာကိုပဲရှောင်ထားပေးပါအခြေအကျိစတွေမှာကိုယ့်ရဲ့ခံစားချက်ကိုလေကိုယ့်ရဲ့ချစ်သူကအတိမတ်ပြုတာတို့တိတမြင်တာလာတာတို့ဖြစ်ပေါ်စေမဲ့လာတက်လာတယ်ဖြစ်တယ်။စနေသားသမီးတွေကဒီလမှာကိုယ့်ရဲ့အတွေ့ညံပါတဲ့အယူအဆတွေကလည်းလမ်းပြဖြစ်တယ်။အဲ့လမ်းကိုပဲကိုကညံပါတဲ့နောက်လိုက်ကောင်းတယောက်အနေနဲ့လိုက်ပါတဲ့တယ်လို့အကြံပေးခြင်းတယ်။ကျမကြီးနဲ့ပတ်သက်ရင်လက်ချောင်းခြေချောင်းလေးတွေထိခိုက်တာမျိုးတွေအကြောဆွဲတာတို့အကြောတက်တာတို့အစာမကြေတာတို့ကိုမကြုံခဲ့ဘူးတဲ့ဖြစ်ခဲ့ဘူးတဲ့ဝေဒနာအဟောင်းကပြန်ပြီးပေါ်လာတာမျိုးလေးတွေဖြစ်တတ်တယ်လာတလာဖြစ်တယ်ကျမကြီးတွေကိုကျွန်တော်စနေသားမိတွေကိုဂရုစိုက်စေခြင်းနဲ့ဒီဆယ်လာပိုင်းမှာစနေသားမိတွေကံညံ့နေတတ်တာစေဖို့ကံကောင်းခြင်းတွေရရှိစေဖို့ရည်ရွယ်ပြုလုပ်ခြင်းနဲ့ဆိုရင်ခြင်တဲ့အရသာရှိတဲ့စားသောက်ဖွယ်ရာတစ်ခုခုကိုမိမိရဲ့နေရဖျားချောင်းဆောင်မှာကတ်တူပေးခြင်းနဲ့ရည်ရွယ်ပြုလုပ်လို့ရပါတယ်ခင်ဗျာကျွန်တော်တို့ရဲ့မိသိင်္ဂချန်နယ်အားဆိုရင်ဒီဟောကမြောက်ကိုပူဇော်ပြီးပြဆက်ပေးနေတဲ့ချန်နယ်ပဲ။ညကတော့ကျွန်တော်ရဲ့ချန်နယ်ကိုပြန်ပြီးပြန်ဆက်ပေးနေတာပါဗျာ။ဟောဒီမြောက်ဟောကမြောက်အမြဲတမ်းစနေရတဲ့လေမိသိင်္ဂဟောဒီကိုတော်ဝင်လေးမြောင်ချလာဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်။အရုံးမမခေါ်တော်မူကြပါခင်ဗျာဒီလိုပြရမယ်ပေါ့ညာကိုကြည်သာမြေမောင်မြို့တော်မှာကြည်သာကြည့်နေရှင်မင်းကြီးနေပါဦးတို့ဟာရကြပါစေအမြတ်ဝေးဘုဒ္ဓလေးစာကြီးကရောက်ဖို့ဆောင်းတော်ပြီလေဘုသောနယ်လည်းမနေ့စီကပြည်သူဟာဒီမိသားစုညာဆရာသမားဘုရားကဆာယမအစမြေပေါ်ရက်ကအိနာဘုံမှာဒီလိုပါဝင်စားရအောင်ဆက်ဖို့လို့ရုပ်ကဆုံးတာအထူးမကြီးအမြတ်ပုံညာကုသလာကိုရကြပါစေအမြတ်ဝေးတပည့်တော်တော်မြေလောကအနန္တတွင်မပြတ်စင်သာသောဝါသောဘုံဝါနေဝိညာဉ်တည်းဒီစုနေပါမြတ်တော်လုံးစုံပေါ်ဆုံးတဲ့ပြည့်ရမြောက်ဝင်ရောက်ကိုအများကူတို့ပြည့်တို့ဒုက္ခသာရီပုံရောက်ကိုအများကြတဲ့ပြည့်စေတော်ဝေလုံးတရေမိဘတို့ဒီလာသူလည်းသတိမှုဒီစေတော်အားလုံးကြရမြအမြအမြအမြယူတော်မူကြပါဘုလိုသာဒီဥသာဒီဥသာဒီအားလုံးကြရမြအမြအမြအမြယူတော်မူကြပါဘုလိုသာဒီဥသာဒီဥသာဒီအမြအားကြတယ်ဒီအားလုံးကိုလည်းပါကြမှာကြတယ်ချမ်းသာကြပြည့်ကြပါသီရောအနေအခက်သိပြီးခက်သိပြည့်နေကြပါသီရောထေရဝါဒကိုပါလူရောဆန္ဒပြီးဝါလည်းကြပါစီတော်